သာသနာတော်နှစ်2549ခုနှစ်ဩဇာတကရ1365ခုနှစ်ဥတုဟေမန္တဆောင်းဥတုဆောင်းတွင်ကာလရာသုလဇန်17ရက်2004ခုနှစ်ဇန်နဝါရီလတလပိုင်းနှစ်ရက်နေ့ညတွင်ရန်ကုန်တိုင်းရန်ကုန်မြို့မဟန်းမြို့နယ်ဘိုးချိုတိရက်ကွယ်ဓမ္မသဘင်ပွဲကြီးနိုင်ကိုယ်ကျင့်ကြောင့်ဆင်းရဲခြင်းပါပြုလုပ်အပ်သောအဋ္ဌကံတရားထိုင်ခြင်းဆုံးလုံးခြင်းအောင်ပွဲအနေအားဖြင့်ဆင်းရဲခြင်းပါပြုလုပ်အပ်သောတရားကိုချစ်ခင်တရားကိုနှစ်တဲ့တရားနဲ့မွေ့လျော်တရားနဲ့ပြောတရားကိုမြတ်လို့တရားကိုတန်ဖိုးထားလေရှိကြကုန်သောသူတော်ကောင်းအပေါင်းတို့စုပေါင်းဆင်းရဲခြင်းပါပြုလုပ်အပ်သောဓမ္မဒါနတရားအလူအမတ္တဒါနအမြဲနိဗ္ဗာန်အလူဝဲကြီးလိုက်ဟောကြားအပ်သောရရှိကိုယ်တော်မြတ်ကြီးပိဋကသုံးပုံတို့တွင်သုတ်တန်ပိဋကနိဂေ၅ရပ်တို့တွင်ခௌတကနိဂေဥဒါနပါဠိအထကထာ၌လာသောမေဂိယဝက်လာဥဒတသုတ်တန်ကိုတန်စာဆင်၍ဟောကြားအပ်သောအလူလိုက်အကြိုက်ပါတရားတော်တဲ့ပါတရားတော်ပါအလိုလိုက်အကြိုက်ပါအလိုလိုက်အကြိုက်ဆောင်ပေါ့အလိုလိုက်အကြိုက်ပါအလိုလိုက်အကြိုက်ဆောင်လို့ဒါလိုအမည်ပေးထားတဲ့တရားတော်ကိုသာသနာသာမရှိဘလို့မှဒီလိုတရားပွဲမျိုးလည်းမဖြစ်နိုင်ဘူးဒီလိုကုသိုလ်မျိုးလည်းမရနိုင်ဘူးသာသနာဆိုတာကလည်းတန်ခါတော့အရှင်မြတ်ကြီးရဲ့လက်ထဲမှာရှိတန်ခါတော့အရှင်မြတ်ကြီးကကိုယ်တိုင်သင်အပ်လေးချက်ပြင့်ကြံကြိုးကိုအားထုတ်ပြီးတော့မှသာသနာဖြန့်ပြူးနေကြတရားဆိုတာကတန်ခါတော့အရှင်မြတ်ကြီးရဲ့လက်ထဲမှာတရားရှင်ကိုရမြတ်ကြီးရဲ့သတိသာနာဝကတိပြီးပြီးတရားကိုသာသနာတော်ကိုဆောက်ရှောက်နေကြတဲ့ခင်ဗျာတရားတန်ခါယရဏမြတ်၃ပါးရဲ့ဂုံကျေးဇူးတွေကိုအယုံပြုပြီးတော့ရှေးဥစွာလက်အုပ်ချီမိုးရှိခိုးကြပါဦးလို့ဒီမန္တလေးသရံတံခါနခန္ဓပရိပါတိတံဗန္ဓမံတိတလောဘသဇနတန္တာပနာတကံပညာသကုကရံပူဇေဗုဒ္ဓပုံနေတုမန္တလံဒီမန္တလေးသရံတံခါနခန္ဓပရိပါတိတံဗန္ဓမံတိတလောဘသဇနတန္တာပနာတကံပညာသကုကရံပူဇေဗုဒ္ဓပုံနေတုမန္တလံဘင်္ဂနက္ခတပရိဝါရီတံအရိယာရှစ်ပါးအရိယာရှစ်ပါးတပိတံတာဝကဒီဟုသောနက္ခတာယာရှေတကားတို့ဝေငါပတ်ချံယံလေယံအပပိထသောဗတ္တမတိတလောဘသအစနတန္တာပနာတကံသမခန္ဓာပေါင်းက74000အေးမြချမ်းကြည်သောတရားအယောင်တို့ဖြင့်မြာမြောင်လသောတတ္တဝါတို့ဤဆက်တပြာညီလောင်သည့်မိကိုအပြီးတိုင်ငိမ့်သက်နှင့်ငိမ့်သက်တော်မူနိုင်ပါပေထသောမိညာသကုကရံလေးညာတစ္ဆာနည်းနည်းစွာကိုကောင်းစွာမျှော်ရှုဉာဏ်ပညာသကုကိုလည်းပြုတော်မူတတ်ပါပေထသောဒီမန္တလေးမြစ်စီတိုက်တွန်းအဝန်းတွင်မှအလတ်ချင်းရေလံသုံးသွယ်နိုင်သရံသရံတံမြေမူနိုင်ရာဗောဓိဌာကိုလက်ရာယထကြွတော်အဲ့လဲလဲလက်လဲတော်မူတတ်ပါပေထသောဗုဒ္ဓပုံနေဓုမန္တလံသစ္စာနိဗ္ဗာန်တရားသိမြင်ဘုရားရှင်ဟုရောင်ပြူပါထုံးလာပြည့်ဝန်းကိုသစ္စာနိဗ္ဗာန်တရားသိမြင်ဘုရားရှင်ဟုရောင်ပြူပါထုံးလာပြည့်ဝန်းခဲ့တော်ဘုရားရှင်ကိုတော်မြတ်ကြီးကိုအဟံသူရသူမြတ်လူနဲ့နဲ့တို့ခြေနဲ့ရံမြွန်တရားဟောမဲ့ဘုရားတပည့်တော်သည်မယံသူရသူမြတ်လူနဲ့နဲ့တို့ခြေနဲ့ရံမြွန်တရားဟောတရားနာကြမဲ့ဘုရားတပည့်တော်တို့သည်ဝန္ဒီဝန္နာမမနိုင်ရှင်သာဂုံများစွာကိုသတ္တယိသူစိတ်မှမြူလျက်ဤလူဝန္တာရှေခိုးဘရောကြပါဂုံဤအရှင်ဘုရား
ာဗုဒ္ဓံပနာမိနာဤသို့ဘုရားရှင်အားရှိခိုးရကြောင်းဖြစ်သောပနာမစီရနာကြောင်းမေမအောင်သေးခြင်းအောင်ကြွေးတည်အောင်မြင်ရန်မြန်တရားဟောမြင့်ဘုရားတပည့်တော်အားနောအမကံမအောင်သေးခြင်းအောင်ကြွေးတည်၍အောင်မြင်ရန်မြန်တရားဟောတရားနာကြမည်ဘုရားတပည့်တော်တို့အားဘုရားမင်္ဂလံတွင်ပန်းနတံယမံအပေါင်းအောင်ကြောင်းအောင်ရအောင်မင်္ဂလာတိအထုဘဝတုရည်ကြီးလက်ခမလွဲလန့်သောဆက်ဆက်မသွေအမှန်မင်းဖြစ်ပါစေတည်အလိုလိုက်အကျိုက်ဆောင်လို့အမိပေးထားတဲ့တရားတော်မြတ်ကြီးကိုမဟောသိမီမနာသိမီတရားပိုင်ခြင်းအဖြစ်ဖြစ်တော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီးအားဘုရားတရားတန်ခါယတနာမြတ်၃ပါးတို့ရဲ့ဂုံကျေးဇူးတွေအာယုံပြုအောက်ချီမို့ရှိခိုးလို့ပြီးမိမိတို့လိုလားတောင်းတတဲ့အာတိတပထနာအောင်စုမင်္ဂလာတွေတောင်းစုပြုပြီးတော့တရားတော်ကိုဟောကြားနာကြစို့ဆိုတော့အာရတိဒေနကာယေနမိစ္ဆာဒိဋ္ဌိဟတေနသာဒီနာမိတ္တံဘိဗူဒေနဝတ္တမာရတဂစ္ဆတိသတ္တမရတိတာစိတ်တ္တံသမ္မာသင်္ကပ္ပဂောဇရောသမ္မာဒိဋ္ဌိပုရိခာရောညတ္တဝါနဥဒယံပယံဒီနာမိတ္တံဘိကုဘိက္ခုတ္တဗ္ဗဒုက္ခတိယောဇဟိဥဒံပါဠိတော်ဆိုတာကဘုရားရှင်ကိုယ်တော်မြတ်ကြီးအကြောင်းရှိလို့ဥဒံကျူးတာလူတွေလို့ပြောရင်တော့လူတွေနားလည်အောင်ပြောရင်တော့ဝမ်းမြောက်ဝမ်းသာဖြစ်ရင်ရင်နှင်းကနေလိုက်လိုက်နှင်းနှင်းနဲ့ထွက်လာတဲ့အတန်ကိုဥဒန်းကျူးတဲ့အတန်လို့ခေါ်တယ်။အဟောဝဒအဟောဝဒအိုးကောင်းလေစွာကောင်းလေစွာအဟောဝဒဒုက္ခအဟောဝဒဒုက္ခအိုးချမ်းသာလေစွာချမ်းသာလေစွာဆိုတာမျိုးအဲ့ဒါမျိုးကိုဥဒန်းကျူးတဲ့ခေါ်တယ်။ဒါကြောင့်ကိုရောမြတ်ကြီးဥဒန်းကျူးတဲ့အဲ့ဒီကထာတော်တွေကိုစုစုပြီးတော့တန်ခါနာတင်ခြင်းလို့ဥဒါနာပါဠိလို့ခေါ်တယ်။အခုလည်းမြတ်ရှိကိုရောမြတ်ကြီးကဥဒန်းကျူးတာဝမ်းမြောက်ဝမ်းသာဖြစ်လို့ဥဒန်းကျူတာရှိတယ်။တန်ဝေကဖြစ်လို့ဥဒန်းကျူတာရှိတယ်။အမျိုးမျိုးပေါ့။အာရခိတေနကာယေနမိစ္ဆာဒိဋ္ဌိဟတေနသာ။ဒီနာမိစ္ဆာဘိဗူဒီနဝတ္တံမာရတဂစ္ဆတိ။အခန္ဓာပံဘုရားရှင်ကိုယ်တော်မြတ်ကြီး။ကုသိဏယောမန္တမင်းတို့ရဲ့အင်ဂျင်တော်ကုသိဏမျိုးကြီးရဲ့ဒီနာအကွေ့တတိယဆရာတော်ဘုရားကြီးနောက်ဆုံးဆရာတော်မြတ်ဗုဒ္ဓမှာအဲ့ဒီမာလာမင်းတို့ရဲ့အင်ဂျင်တော်ဥပဝတ္တနေသာလဝနေဆိုတာကိုရှင်းပြထားပါလေမာလာနန္ဒာလဝနေအဲ့ဒီအင်ဂျင်ဘင်ဒီရဲ့အရေးအဝါဒအောက်မှာဘုရားရှင်ကိုယ်တော်မြတ်ကြီးကသတင်းသုံးဘဂဝတ္တော်မြတ်စွာဘုရားဤအဝိဓုတွေအနိနိုင်ဗမ္မဟူလံများစွာကုန်သောဘိက္ခုယဟန်တို့သည်ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အနည်းအနားမှာယဟန်တော်တို့ရှိတယ်။တမုလာများစွာဂုံတော်ဘိက္ခုယဟန်တော်တို့သည်ဩဒတာအများနာလေအောင်ပြောရင်စိတ်လွတ်နေတယ်။စိတ်ပါဖြစ်နေ။ဘေးနားမှာဘုရားရှင်ကိုယ်တော်မြတ်ကြီးရှိနေတယ်အနည်းနားမှာဘုရားရှင်ကိုယ်တော်မြတ်ကြီးရှိနေတယ်စိတ်ပါဖြစ်နေလေ။စိတ်လွတ်နေဆိုတာဩဒတာဩဒတာဆိုတာစိတ်လွတ်တဲ့သဘောမျိုးပြောတာပါ။အမှန်ကတော့တရားနာနေတဲ့လူတွေကိုပြောရင်အခုတရားနာနေရင်းတွေကိုစိတ်ကတစ်ချက်တစ်ချက်လွင့်မသွားဘူးလားလွင့်သွားတာလွင့်သွားပြီအမှန်ကစိတ်ဆိုတာကဆန်တတိချင်းများတောင်တခြားကိုတွားရွထွက်ရွထုံးစံမရှိဘူးတရားနာနေတဲ့အချိန်မှာတရားအာယုံမှတပါတခြားအာယုံပေါ်လာတာကိုစိတ်လွင့်နေခေါ်တာဟုတ်လားစိတ်ကလွင့်ရွထုံးစံမရှိဘူးနော်အဲ့တော့စိတ်ကလွင့်ရွထုံးစံမရှိတော့လူတွေကစိတ်ကိုလွင့်လို့ရှိရင်မလွင့်နဲ့လိုက်ဆွဲလိုက်ဆွဲဆိုအရင်ဆွေးရင်ဆွေးရင်တရားအထုတ်ရင်ဇက်ကြီးတွေစောင်းကုန်တပုံကြီးစိတ်ဆိုတာလွင့်နေလွင့်နေလို့ပြောပြီးမဲ့လို့စိတ်လွင့်သွားတယ်ဆိုတာမရှိဘူးတရားနာနေရင်စိတ်လွင့်တာကတရားအာယုံမှတပါတရားအာယုံရောက်သွားတာကဒါစိတ်လွင့်တယ်ခေါ်တယ်ဒီစိတ်ကတော့ဖြစ်ပြီးကြောက်သွားဒီစိတ်ကဖြစ်ပြီးကြောက်သွားအကြောင်းရှိစိတ်ဖြစ်ကြောက်သွားအကြောင်းရှိစိတ်ဖြစ်ကြောက်သွားအဲ့ဒီစိတ်ကဆိုင်ရဆိုင်ရအာယုံဆုံးတရားနာနေရင်တရားအာယုံကိုအာယုံပြုတ်နေရင်အာယုံနဲ့ဆုံနေရင်စိတ်မလွင့်ဘူးပေါ့တခြားအာယုံပေါ်ရင်ဓမ္မနားမလည်သေးဘူးဆိုရင်တော့တခါတလေဩဃာတဩဃာတဩဃာတဘုရားမရှိခိုးလက်ရှိခိုးတာ
ဩဃာနာဩဃာနာဩဃာနာဇာယတံဝစီကံမနောကံတပ္ပဒေါသခတိန်သောအဖြစ်တို့ကိုကြောက်ပါစေခြင်းအကျိုးငါပထမဒုတိယပထမရှိသေးတယ်မိဖို့ဘောမိဖို့ဘောပထမတင်ခဲ့တဲ့ဩသွားတရိယရှင်းမဖျားရှိနေတယ်ဖျားကိုအာယုံမရောက်ဖဲနဲ့တခြားအာယုံရောက်သွားတယ်ဆိုတာကိုဘာလို့ခေါ်တာလဲစိတ်လွတ်နေခေါ်တာအခုလည်းပဲတန်မဟုလားဘိက္ခုညာစွာကုံတော်ယဟန်တော်တို့သည်ဥဒ္ဒတာဘုရားရှင်ကိုယ်တော်မြတ်ကြီးရှိနေပါလျက်ခင်နဲ့ဘုရားရှင်စိတ်မရောဘာတွေရောက်နေမှန်းကိုမသိဘူးဥဒ္ဒတာဩနလာစပလဝိပကိဏဝါစာဩဒ္ဒတာစိတ်ပြည့်လွင့်နေကြလေကုန်ဤလေကုန်လွင့်လို့လွင့်လာမဟုတ်ဘူးနော်တချို့ကအတင်းဆွဲခိုင်းနေတယ်စိတ်ဆိုတာဆွဲလို့မရဘူးတခြားအာယုန်တွေပေါ်တော့အချင်းစိတ်လွင့်နေကြနေကုန်ဤစိတ်မလွင့်ခြင်းယင်းတမထန်အာယုန်ဖရားအာယုန်တရားအာယုန်ကိုပေါ်ပါစေ။ဒါပဲစိတ်မလွင့်အောင်လုပ်တာထားပါပဲ။အတင်းဆွဲရမှာမဟုတ်ဘူးနော်။အာစိတ်ကိုမလွင့်စေနဲ့ဆွဲထားဆွဲထားဆိုတော့ဘာဆွဲလို့ဆွဲရမှန်းမသိတဖြည်းဖြည်းနဲ့စက်ကြီးဆောင်းတာလား။ဩဒတံစိတ်လွင့်၍နေကြနေကုန်ဤ။ဩဒလံမာနတွေကြီးပြီးတော့ထောင်လွှားယူနေကြနေကုန်ဤ။ယဟန်တန်ကအချင်းချင်းကိုပဲအောင်မကြည့်စမ်းဟိုကူရောပုံကမဲဟိုကူရောကအမလေးဘာသာဝါဒီနဲ့ဘလူဒီနဲ့ဘာဒီနဲ့အချင်းချင်းပါဖြစ်တဲ့မာနတွေနဲ့ပြိုင်နေတာဒိနာမှာဘယ်သူရှိဖယားရှိတယ်ဖယားရှိတယ်ဒိနာမှာဖယားရှိပေမဲ့ပြိုင်နေကြနေကုန်ဤတကယ်ဖယားရှိရမှာကဒိနာမှာလားအထဲမှာလားဘယ်အထဲတော့မသိပါဘူးသူတို့ကပဋ္ဌာန်းဤထဲဘုရားပုံပြတ်ထားတာပဲပဋ္ဌာန်းဤထဲညာထည့်ခိုင်းတယ်လားမသိပါဘူးတချို့ဆရာတော်တွေပုံဆိုရင်ပဋ္ဌာန်းဤထဲထည့်တာဒီတော်သေးတော့ပဋ္ဌာန်းဤဒီဘုရားသူတို့ထည့်ခြင်းထည့်ပေါ့ဘုရားရှင်ကိုယ်တော်မြတ်ကြီးအနည်းအနားမှာရှိပါတော်လဲပဲယဟန်တော်အရှင်မြတ်ကြီးပုထုဇဉ်နေသဘာဝစိတ်လွင့်၍နေကြနေကုန်ဤမာနတိနေသူနဲ့ကိုယ်နဲ့ပြိုင်၍နေကြနေကုန်ဤကျောင်းကျင်ကိုယ်တော်မြတ်ကြီးမသိဘူးလားသိလားသိတယ်သိတယ်စပလာဘုကုရောတင်နေမှာမာတင်နေတူတယ်အာမဟုတ်ဘူးတရီလိုက်ဖေးအမေဝိုင်းတူကြီးကောင်းလားသင်္ခါအကြောင်းကြီးပြောနေကြတာသဘိတ်အကြောင်းကြီးပြောနေကြတာမတူရတော့သတိသဘိတ်မှာတို့ရတော့စက်မှုတွေကသဘိတ်ကျန်မပိတ်မှုတွေအထူးကြီးလောက်တာလို့ဆန်းသင်္ကန်ကြောင်းစီပစ္စည်းလေးပြားဒီနဲ့ပတ်သက်ပြီးတော့တက်မဲ့မှုတွေနဲ့ကြောရွေ့နေကြနေကုန်ဤစပလာပလပ်ပလပ်နဲ့ကြောနေကြနေကုန်ဤဟုတ်တယ်စပလာကိုဘာသာပြန်ပလပ်ပလပ်ပဲဘလို့ရှိတဲ့ပလပ်တတ်တဲ့ကြောနေတာပေါ့ဩဒတာစပနာဩဒတာဩနလစပလာအကိဏဝါစာပဂိဏကဝါစာဘာတွေပြောနေကြတာလို့ဆိုတော့ကိုယ်နဲ့မဆိုင်တာတွေပြောနေတာဘာတွေပြောနေတာအမှန်ကယဟန်တော်တွေယဟန်တော်တွေမို့လို့တာပြောနေရတာပါအခုတရားနာနေတဲ့သူတွေနဲ့ပြောချင်တာဥစဉ်တော့ဟိုမှာကလေးတရားပွဲ6နာရီစာဖို့9နာရီခွဲကြတဲ့ကဥစဉ်တော့ရောက်သွား6နာရီမှတင်းကြတဲ့ကစဉ်းစားတော့ရှင်တရက်ဆရာတော်ဘုရားကြီးကလိုင်တန်ရာကကြွားတာဟောဖြူဒီတာကလည်းလိုင်တန်ရာလည်းသူကြွားဆရာတော်ကြီးဆောင်ရဲဆောင်ရင်ဆရာတော်ကြီး6နာရီရောက်မယ်ဆိုဆောင်နေတာ9နာရီမှရောက်။ဘာဖြစ်လို့လမ်းကားပြက်လို့ဆရာတော်ဘုရားကြီးကလည်းပဲတက္ကစီနဲ့လာခဲ့ရတာ။အဲ့တော့ဟိုမှာအချိန်ကြီးကြာနေတော့ဒီရက်တရားနာတဲ့ပြိတ္တတွေမဆောင်နေဘူးလားဆောင်နေတာ။ဆောင်နေတော့အသာလေးဇုံနံဓမ္မသင်္ခါရဒီကိုအာယုံပြုတ်ပြီးတော့နိဗ္ဗာန်ကိုလွတ်အပ်တော့စိတ်ရှိပြီဖြစ်ပြီဆိုပြီးတော့နိဗ္ဗာန်ကိုအာယုံပြုတ်အဲ့လိုနေတာလား။စပလာလေးဟုတ်လားဆွမ်းတင်ငန်းကြောင့်စီစာရည်တွေနဲ့စပလဖြည့်၍နေကြနေကုန်၏ဝူရည်တွေနဲ့စပလဖြည့်၍နေကြနေကုန်၏နေထိုင်ရည်တွေနဲ့စပလဖြည့်ကြနေကုန်၏ကျန်းမာရည်နဲ့စပလဖြည့်ကြနေကုန်၏ပြောနေလိုက်ကြတာဘုလို့ဘုလို့လေဟောမဆရာတော်ဘုရားကြီးကတိလာပေးဩဆရာတော်ဘုရားကြီးကလောကီပညာလောကုတ္တရပညာအကုန်တတ်ကျွမ်းကျင်ဆရာတော်ကြီးကတိလာပေးပြီးဆုံးမသွားတာမှမိနစ်20လေးဥဇင်းတို့ညီတော်တော်နှစ်ပါးအရှင်သာဏတိကနဲ့ဥဇင်းတို့နဲ့နှစ်ပါးထိုင်။ဟောကြတော့ညီတော်တို့ကညီတော်မောင်တို့တရားပွဲလေးရှိပြီးတော့တို့အမေးချေအရင်ချေနေလို့ဆရာတော်ဘုရားကြီးကြွတော့အမေးချေပြန်။
ကျတော့ဤကြွားသွားတော့ခဏကြီးခွဲအမေးဖြေဖြေလိုက်တော့မိနစ်20အမှန်ကတော့နိုင်ဝက်လောက်ဖြေဖြေနေတာပေါ့ကလေးတွေကဟိုမှာကလေးတွေကဗာမေးနေဆိုတော့ဘုံမဖျားတယ်နိဗ္ဗာန်ဆိုတာဘလို့ဖြစ်ပြီးတော့ဘာတွေဖြစ်သွားတာလို့ကလေးတွေကဘာအကြောင်းမေးတရားလူကြီးတွေကဘာအကြောင်းပြောမေးတာကလေးတွေကမေးတာပြောခဲ့ပါတယ်နိဗ္ဗာန်ဒီကြတော့သူတို့ကပြောသေးတယ်မေးသေးတယ်မေးခွန်းတွေကတစ်ချက်ကြီးအများကြီးပြန်နေတာအမလီမေးတတ်လိုက်တာကလေးတွေမေးခွန်းကြည့်ပြီးတော့လေတော်တော်ကိုကြည်ညိုသွားတဲ့ကလေးတွေလူကြီးတွေကတော့ကိုယ်စိတ်ကဒီပြန်ပြန်ရောက်နေတာဟိုမှာကလေးတွေရှိတော့ဒီကလူတွေကတော့စပလဖြစ်နေပြီပလပလနဲ့တော့ကလေးတယောက်ကမေးတယ်ဒါဖုံဖုံဖျားတယ်ဒါတို့မိသားစုညီကောင်မောင်နှမတွေအများကြီးတယ်မှာသားတယောက်တည်းဘာလို့အသားမေးရတာတော့လဲ။ကြက်မေးတာပြောလိုက်ပါလေမာလို့နိုင်ငံသားတွေဖုံဖုံတို့ဗမာပြည်ကိုမလာဘူးလားဆိုလာပါတယ်တဲ့ဖိုင်းဖြေတာ။တရုတ်တွေလည်းလာတယ်။အင်္ဂလိပ်တွေလည်းလာတယ်။အမေရိကန်တွေလည်းလာတယ်။ပြင်သစ်တွေလည်းလာတယ်။ကပ်ပလီတွေလည်းလာတယ်။ကပ်ပလီတွေကဗမာပြည်လာပြီးတော့သဘောကျတော့တချို့ဘုရားဘာသာကပ်ပလီတွေရှိတာကိုအသားမေးပြီးတော့သူတကယ်သိမယ်ဆိုတော့ဘာတရိယာလဲဆိုရင်ဗမာပြည်တရိယာပြီးတော့စိတ်ကဒီအာယုံပြုတ်လိုက်ပြီးတော့တွေ့ရပိုက်သေးဝင်လိုက်လို့ကိုကြမဲလာတာဒါမှမဟုတ်လို့ရှိရင်တချို့ကအမလီသာသမိကျရဏဘိုက်မှလွယ်ထားရပြီဆိုရင်နာယံနေမှာလက်တပတ်တာတွေမကတ်ထားဘူးလားကတ်ထားတယ်။ဘာပုံလေးတွေသမိပုံလေးတွေလက်တပတ်တာဝတ်တာလေးတွေအမလီကတ်ထားလိုက်တာအဲ့ဒါတွေပဲအမြင်ကြည့်ကြည့်နေတော့ဘယ်ပုံလေးတွေမွေးလာဝတ်တာပတ်တာမမွေးဘူးလေသူ့ယောက်ျားနဲ့ညာဖြစ်တာပုံပြီးဒါပဲမွေးတာပေါ့ကလေးတယောက်ကဘာမလဲဖုံဖုံနဲ့တန်တရာလေဝုတ်လေတယ်ဆိုတာဘလို့နေတာတုံးလေအဲ့ဒါနဲ့သားသမီးတွေကိုပြောသားတွေသမီးတွေကိုပြောလိုက်တာပေါ့ဒီဒီမှာအဲ့ဒါတွေကတော့ဆိုပြအောင်လေလိုက်ဆိုကြည့်အဝိဇ္ဇာပစ္စယသင်္ခါရာသင်္ခါရာပစ္စယဝိညာဏံဝိညာဏပစ္စယနာမရူပံသာသောဆိုလိုက်တော်ပါတော့တော်ပါတော့မတော်ကနဲ့တော့ဒီကမိုက်ကင်ပြီးတော့အောနေတဲ့ဓမ္မတတိကကြီးကတော့ကရောက်နေတယ်သူဆိုလို့မရတော့ဘူးလေသားတို့သမီးတို့အဲ့ဒါကြီးဆိုးနေတယ်လို့အဲ့ဒါကြီးသားတို့သမီးတို့အဲ့ဒါကြီးနားလည်းမလဲဘူးလို့သားတို့သမီးတို့လည်းမရသေးဘူးလို့အဲ့ဒါနဲ့ဘာအကြောင်းပြောလိုက်တော့ဆိုတော့ကိုရင်ကြီးတစ်ပါးအကြောင်းပြောလိုက်တာဒါတချို့လည်းသိကြည့်သားပါပဲသားတွေသမီးတွေအချိန်နဲ့သိနေရှိတော့လေတူတူနဲ့ရှင်းရှင်းနဲ့ပြောလိုက်တယ်ကိုရင်ကြီးကဆုံးခံကြွကိုရင်ကြီးကဘာဖြစ်လဲဆုံးခံကြွဆုံးကကြတော့ဆုံးလောင်းတဲ့လူတွေနဲ့တူတာမို့အတကြီးတဲ့လူတွေလည်းလောင်းနေငယ်တဲ့လူတွေလည်းလောင်းနေယောက်ျားလေးတွေလည်းလောင်းနေမိန်းကလေးတွေလည်းလောင်းနေကိုရင်းကြီးကဆုံးကံကြွဆုံးကံကပြန်လာတယ်လို့ပဲအဲ့ဒီညာအိတ်မပြောဘူးကိုရင်းကြီးပါဖြစ်တယ်အိတ်မပြောဘူးဗာမင်းနေလို့ဗာမင်းနေလို့ဟမ်အမဆုံးလောင်းတဲ့ကမလည်းအမသူတို့ဘိက္ခုနီလောက်ခိုင်းပြီးဆုံးလုံးတဲ့တကားတွေပြောခိုင်းတော့ဒါလေးကြီးပဲပေါ်နေမှလည်းပဲဒါပေမဲ့ကိုရင်ကြီးကနှစ်နာရီသုံးနာရီပဲရောက်ရောအိပ်ပျော်သွားတယ်ဘာလို့အိပ်ပျော်သွားတာလဲဆိုတော့ဩငါကသာစဉ်းစားနေတာသူကတော့ဒီမှာဟုတ်ပါဘူးလေအမပါရေတော့ငါကသာစဉ်းစားနေတာသူကတော့ဒီမှာမဟုတ်ပါအိပ်ပျော်သွားတယ်နားလေလို့ပြောတာလားနားမလေလို့ပြောတာလားနားလေသွားရင်အိပ်ကြော်တယ်ဖတ်တယ်မလားကဲဆိုကြည့်နားမလဲတော့အိပ်မပြောနားမလဲတော့စဉ်းစားစဉ်းစားတော့အိပ်မပြောနားမလဲတာအဝိဇ္ဇာစဉ်းစားတာကသင်္ခါရအိပ်မပြောတာကဒုက္ခသစ္စာဝိညာဏယုတ်တနာဖတ်တော့ဝေဒနာဆိုကြည့်နားမလဲတော့စဉ်းစားစဉ်းစားတော့အိတ်မပြောအိတ်မပြောတော့အဲ့ဒါပေါ်ချိုးပါဘယ်နဲ့ဩတော်ပြီတော်ပြီဟိုသားတွေတပည့်တွေစီပြည်သေးတယ်ပြန်ဟောတော့မယ်အမလေး
နားမလဲတော့စဉ်းစားစဉ်းစားတော့အိမ်မပြောအိမ်မပြောတော့အဲ့ဓာဒီပေါ်အဲ့ဓာပေါ်တော့သမြုပ်ပြန်တဏှာကသမြုပ်ပြန်လားဟုတ်လားပြန်ဆိုနားမလဲတော့စိတ်အိတ်မအောင်မတော်ပါဘူးကလေးတွေဆိုရပြီတော့မလဲနားမလဲတော့စဉ်းစားစဉ်းစားတော့အိမ်မပြောအိမ်မပြောတော့အဲ့ဓာပေါ်အဲ့ဓာပေါ်တော့သမြုပ်ပြန်သမြုပ်ပြန်တော့စဉ်းစားအဲ့ဒီတဏှာဥပါဒံဘယ်တော့ကမ္မဘဝသွားတာပေါ့သမြုပ်ပြန်တော့စဉ်းစားစဉ်းစားတော့အဲ့ဓာပေါ်အဲ့ဓာပေါ်တော့သမြုပ်ပြန်သားရသမီးတွေကိုပြောတယ်သားတို့သမီးတို့အမေတို့အဖေတို့အိတ်မပြောဘူးဆိုရင်သားတို့လက်ညှိုးထုတ်ပြီးဘာပြောမလဲဆိုတော့သမြုပ်ပြန်နေတာလို့ပြောမယ်ပဲဟုတ်လားသန္တာလေတာတိသွားမလားဒါလုတ်တာဘုမသမြုပ်ပြန်တယ်ကိုယ်ကတိတော်ပြီကိုယ်ကတိတော်ပြီအမှန်ကလေးတွေသွားပြီးတော့အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏတွေသွားလုတ်လို့ဘယ်ရမှာတော့ဟုတ်လားအခုလူကြီးတွေအဝိဇ္ဇာပစ္စယသင်္ခါရကအဓိပ္ပာယ်ပေါက်တာလားနားမလဲတော့သမြုပ်ပြန်တာကအဓိပ္ပာယ်ပေါက်တာလားပြန်냐ပြန်냐အဲ့ဒါသူတို့ပြန်နေကြဩဒတာဩနလံသပလံဝိပကိဏဝါသတရားနာနေတဲ့သူတော်ကောင်းတို့ပုထုရှင်တတ္တဝါဒီအတွက်အလွန်အလွန်ကြောက်ရရန်ကောင်းသည်ဘုရားရှင်ကိုယ်တော်မြတ်ကြီးတတော်ထင်ရှားရှိသည်အနည်းနာမှလည်းရှိနေပါသည်သို့ပါတော်လည်းပဲစိတ်တွေလွင့်နေသည်သောဘတော်နဲ့ပဲမာနဒီနဲ့တွေးချင်ရန်တွေးနေသည်သောဘတော်နဲ့ပဲပါဇက်ကလည်းပြောချင်ရသည်ပြောနေသည်သောဘတော်နဲ့ပဲမိမိတို့စကားအနေနဲ့ဆွမ်းတင်ကန်တောင်းဆေးတယ်မကကိုနဲ့မဆိုင်တာဒီလည်းပြောနေသည်မုတ်ထတတိပတိလည်းလွတ်နေကြနေကုန်၏ဘာလဲလွတ်နေတာဖျားရှိတယ်ဆိုတာတော့ပတိလွတ်နေတာဟုတ်လားကိုယ်ရတရားနာနေတဲ့သူတွေကတော့အဲ့လိုမျိုးတော့တတိမလွတ်ပါဘူးလွတ်ပါဘူးအိမ်မှာ TV လေးပါလေးရှိတာဖះတင်တဲ့ TV နဲ့ဘယ်လောက်ဝေးဟမ်တခြားသူတစ်ထွာလောက်ဖះရှိခိုးဖို့နေနေသာသာ TV ကြီးပဲကြည့်မှာဖះရှိခိုးတာမေ့ဖះရှိရင်လည်းမုခတတိဘာဖြစ်နေကြသည်တတိလွတ်နေကြတယ်ကိုယ့်ကိုစဉ်းစားမတကဒီလိုလေးလုပ်ပေါ့ဘုရားတပည့်တော်တို့ရှိတရားစီအောင်ဆိုပြီးတော့ဘုရားကိုလိုက်ကလေးခါပြေးတာ။ဟိုမှာတရားတယောက်ကလာပြောတယ်ဟုတ်ဘူးဗျာတဲ့လိုက်ကတော့မကာကျင်တော့ဘူးလေတပည့်တော်တို့ဘုရားဆင်းလို့တော်လေးလှည့်ပေးထားလိုက်မယ်ဘုရားကကိုရီးယားကကြည့်ချင်တာမသိဘူးတဲ့။ကဲလုံပုံကကြည့်တယ်မောင်ကိုင်းသူတို့ကြိုက်တယ်ကြဲကြီးမှာဟုတ်လားဒီလူတွေအခု၈နှစ်ကြီးကျော်မှတရားဟောတာမကောင်းလားကောင်းလား။ဟုတ်ပါတယ်သိပါတယ်။ဘာလို့ကောင်းလဲဆိုတာသိပါတယ်ပုထုရှင်တတ္တဝါတွေပုထုရှင်ပုဂ္ဂိုလ်တွေဟာကြည်စိတ်တွေလည်းလွင့်ညနေကုန်၏မာနတွေလည်းဖြစ်ကြနေကုန်၏ပြောခြင်းရာနေလည်းပြော၍နေကြနေကုန်၏တတိလည်းလွတ်၍နေကြနေကုန်၏အတံပကံသောအတိဉဏ်ကလည်းမရှိကင်းလွတ်၍နေကြနေကုန်၏အတမဟိတာအတမသနာအတမဟိတာတမာတိတွေလည်းမရှိကြနေကုန်ပါကိန်တပါကတိန်တရိယာအိန္ဒြေတွေကလည်းပြည့်ဝပြည့်ဝကြီးနေကြနေကုန်၏ဘာလို့အိန္ဒြေပြည့်ဝနာလဲဆိုရင်အရက္ခိဒေနစိတ်ဒေနမိစ္ဆာဒိဋ္ဌိဟဒေနသာအဲ့ဒီပုဂ္ဂိုလ်ကိုမိစ္ဆာဒိဋ္ဌိဟတော်မိစ္ဆာဒိဋ္ဌိကနှိပ်စက်နေလို့ဘာကနှိပ်စက်နေလို့မိစ္ဆာဒိဋ္ဌိကနှိပ်စက်နေတဲ့မိစ္ဆာဒိဋ္ဌိဆိုတာအလုံးကြာမှုတဲ့အတွက်တက္ကရာအတိုင်းပဲတက္ကရာဒိဋ္ဌိသတ္တနာဒိဋ္ဌိအောက်စေတာဒိဋ္ဌိလို့မရှိဘူးလားရှိတာတက္ကရာဒိဋ္ဌိတက္ကရာဒိဋ္ဌိရှိတယ်တက္ကရာဒိဋ္ဌိဆိုတာကအမေတက္ကရာဒိဋ္ဌိဆိုတာအမေတက္ကရာဒိဋ္ဌိဆိုတာသံတော်ကာယောတက္ကရောပေါ့အထင်ရှားရှိတဲ့ယုံနဲ့ဓမ္မသင်္ခါလေးတွေကိုငါပဲသူပဲယောက်ျားပဲမိန်းမပဲလို့ထင်တာဒီပါနဲ့တက္ကရာဒိဋ္ဌိတက္ကရာဒိဋ္ဌိကနေဘယ်သူလေးတွေမွေးလာတာလဲဆိုရင်တတနာဒိဋ္ဌိနဲ့အောက်စေတာဒိဋ္ဌိသတ္တနာဒိဋ္ဌိဆိုတာမြဲတဲ့ခိုင်နေပေါ့အောက်စေတာဒိဋ္ဌိဆိုတာပြက်ပြီးကြရောပေါ့အမှန်ကတော့တက္ကရာဒိဋ္ဌိအမေဆိုရင်အဖေတော့လူသေးတာအဖေကဘာလို့လဲဆိုတဏ္ဏအဖေကဘာလို့လဲတဏ္ဏတဏ္ဏနဲ့တက္ကရာဒိဋ္ဌိနဲ့တွဲမှာ
။ဒါကရဒိဋ္ဌိနဲ့ပတ်သက်ပြီးတော့ဒိဋ္ဌိဆိုတာကြောက်စရာကောင်းတဲ့ wrong view အမှန်တိုင်းမမြင်ဘူးအမှားကြီးမြင်တာလို့ပြော။ဒီနေ့ပဲဦးဇင်းတို့အမေတန်းနဲ့လက်ခံပြီးတော့အဲ့ဒါလေးထည့်ပြောမိ။ဟိုဘီဖိုင်နယ်ကိုလည်းပဲအဲ့ဒါလေးထည့်ပြောမိ။ဘုရားရှင်ကိုတော်မြတ်ကြီးကမိန့်တော်မူပါသည်ကမ္မဝတ္တဝိပါကဝတ္တလောကကြီးမှာကံအကြောင်းရဲ့ဝိပါကအကျိုးရဲ့အကြောင်းအကျိုးတွေရှိနေကြနေကုန်ပြီ။ဘာနေပါလိမ့်ရှိနေတာ။အကြောင်းအကျိုးတွေရှိနေတာအကြောင်းရှိရင်ဘာရှိမှာလဲ။အကြောင်းရှိရင်အကျိုးရှိမယ်အကြောင်းရှိရင်အကျိုးရှိမယ်မင်းကသေချာနိုင်ငံညောင်းသားတွေကိုရှင်းပြလိုက်တယ်။အကြောင်းဆိုတာကကံ volition စေတနာအကျိုးဆိုတာက result အနေနဲ့ကအာယုံအကျိုးဆိုတာဘာလဲအခုတရားနာနေတဲ့သူတော်ကောင်းတွေအကျိုးဆိုတာဒုက္ခသစ္စာနော်အကြောင်းကသမုဒယသစ္စာဒုက္ခသစ္စာဆိုတာတခြားမထင်နဲ့မြင်မြင်သမ ्या ကမြင်မြင်သမ ्या အခြင်းအာယုံကအကျိုးတရားအဲ့ဒါပါလေဒုက္ခသစ္စာမြင်မြင်သမ ्या ကဒုက္ခသစ္စာကြားကြားသမ ्या ကဒုက္ခသစ္စာနာနာသမ ्या ကဒုက္ခသစ္စာစားစားသမ ्या ကဒုက္ခသစ္စာခိခိသမ ्या ကဒုက္ခသစ္စာတွေးတွေးသမ ्या တွေကလောကီကိစ္စမှန်သမ ्या ဒုက္ခသစ္စာမဟုတ်လားဟုတ်လားဘယ်နဲ့ကတော့နိုင်ငံညာသားတွေနေလိုက်တယ်ဟိတုမင်းတို့တက်ထားတဲ့မျက်မှန်ဟာပါအဲ့ဒါအကြောင်းကအကျိုးလားဆိုအကျိုးတယ်ဒါတစ္ဆာလဲဟိဆိုဒုက္ခတစ္ဆာလေဒါပေမဲ့မင်းတို့ဝတ်ထားတဲ့အဝတ်အစားတွေကရောဒုက္ခတစ္ဆာမင်းတို့သိသလားဆိုသိတယ်လေသူတို့ကမင်းတို့ခန္ဓာကိုယ်ကြီးကရောအကြောင်းကအကျိုးလားဆိုတော့အကျိုးပဲတဲ့အကျိုးဆိုဘာတစ္ဆာဒုက္ခတစ္ဆာလေမင်းလိုက်တယ်မင်းတို့မနေ့ကစားတဲ့ breakfast ဟာမောဟင်္ဂကရောဘာတုံးဆိုရင်ဘယ်သူမှမဖြေကြတော့မောဟင်္ဂလည်းဘာတစ္ဆာဒါပေမဲ့ခြေပန်တယောက်ကထပြောတယ်အပြတိတ်ခင်းတယ်စားပြီးမှဒုက္ခတစ္ဆာပါတဲ့မစားခင်တော့ကိုယ်ကကြိုက်နေတာလေအိုးသူတော်ကောင်းတို့ညံမင်းနဲ့အာယုံပြုတ်ကြည့်လိုက်စမ်းမအကျိုးတရားမှန်မြဘာတစ္ဆာဒီယုတ်ဒီနံဒီခန္ဓာကြီးကဒုက္ခတစ္ဆာအဲ့ဒီဒုက္ခတစ္ဆာတက္ကာယဒီကိုအမှန်တိုင်းမမြင်နဲ့ကောင်းနေထင်နေတာကမိစ္ဆာဒိဋ္ဌိတက္ကာယိမိစ္ဆာဒိဋ္ဌိတက္ကာယဒိဋ္ဌိလို့ခေါ်သည်အဲ့ဒီတက္ကာယဒိဋ္ဌိကကိုယ်ကိုနှိမ့်ဆက်နေပါသည်ဟောဒီထိုင်နေတဲ့ပရိသတ်ဒီဟောဒီဟောနေတဲ့ပုဂ္ဂိုလ်ဟောဒီအဆောက်အဦမန္တန်လောကမှာရှိရှိသမျှအကျိုးတရားတွေသည်ဘာတစ္ဆာဟုတ်တယ်လားပြောလိုက်တယ်မနေ့ကပြောလိုက်တယ်ပြီးချာမင်းတို့ကလို့ဒီလာကန်ကြီးမျက်နှာမှာမလိမ့်နေဘူးလားလိမ့်နေလားလို့မင်းတို့မျက်နှာကလည်းဗာတစ္ဆာလေးလို့မျက်နှာကလည်းဒုက္ခတစ္ဆာတဏ္ခာလိမ့်နာကလည်းလိမ့်ခတဲ့တဏ္ခာကလည်းဒုက္ခတစ္ဆာနားလေအောင်ပြောခဲ့တာမနေ့ကဟောဒီလူတွေကိုလည်းနားလေအောင်ပြောချင်တာကမြင်မြင်သမ ्या သိသလားအပြောသိတာတကယ်မသိဘူးတချို့ကပြောတယ်အရှင်ဖျားတပည့်တော်တို့တရားရအောင်တခါတည်းယုံနံဓမ္မသင်္ခါရတွေရဲ့ဥဒယပြဖြစ်ပြနေတာကိုမြင်အောင်ဘလို့အထောက်ရမလဲလို့မေးတာအဲ့ဒါမျိုးမေးတော့ဖြေလိုက်ခြင်းနဲ့မြင်မြင်သမျှကိုဘာလို့အရင်သိရမလဲဘဟုတုတ္တနဲ့သိတာအောင်ဘဟုတုတ္တနဲ့သိတာအောင်အဲ့လိုမသိသမျှကာလတန်လုံးဘသူကနှိမ့်ဆက်နေတယ်မိစ္ဆာဒိဋ္ဌိဟုတ်လားဘသူမှအာမနာဘူးရှင်းရှင်းယဟန်ယဟန်သီလရှင်ဖြစ်ဖြစ်ယောက်ျားလူယောက်ျားလူမိန်းမဖြစ်ဖြစ်နတ်ဖြစ်ဖြစ်ဇမားဖြစ်ဖြစ်နေမြင်မြင်သမျှကြုံနေတဲ့အကျိုးတရားတွေကိုကောင်းလာကြည့်ရဲ့လို့ထင်နေသမျှမိစ္ဆာဒိဋ္ဌိပဲဟုတ်လားအဲ့ဒီမိစ္ဆာဒိဋ္ဌိရှိနေသမျှကာလပတ်လုံးကောင်းရာကိုရောက်နိုင်မည်မဟုတ်ဟုတ်လားဒိဋ္ဌိနဲ့ဝိသိကိစ္စကိုပေးတယ်အပေလေးပုံကလွတ်တယ်ဆိုတာဒိဋ္ဌိနဲ့ဝိသိကိစ္စကအပေလေးပုံပို့လို့တမ္ပံဒုက္ခတိယောဇဟတကယ်တရားသိသွားတဲ့ပုဂ္ဂိုလ်များကြတော့တမ္ပံအလုံးစုံကုန်သောဂတိယောလူဖြစ်ကြီးနတ်ဖြစ်ကြီးဗြဟ္မာဖြစ်ကြီးအဲ့ဒီဒုက္ခတိဒီကသဟလွတ်ပြီးနိုင်ပါပြီ။ဘုရားတို့လေဒီနေရာမှာတရားဟောရင်းနဲ့ပေါ်လာတယ်။နေလေကလည်းသံဃာပြောရင်းနဲ့ဩလူတွေလူတွေလူပုဂ္ဂိုလ်တွေပေါ့လေတရားပြနေကြတယ်တရားခေါ်နေကြတယ်ဒါဥစဉ်တော့ဝမ်းမြောက်ဝမ်းသာဖြစ်ပါတယ်လက်ခံပါတယ်ဟောကြပြောကြပါဒါပေမဲ့လို့ကိုယ်မသိရင်တိတ်မပြောနဲ့ဘာပြောပြောလူတွေဘလောက်ပဲတရားအထုတ်ထားထားအရိယာမဖြစ်သေးသမျှကာလပတ်လုံးတရားအစ်စ်အမှန်ကိုမသိသေးသမျှကာလပတ်လုံးတော့ပြောတဲ့ထင်မှာအမှားပါမှာပဲ
ဆရာတော်တန်ခါတော်အရှင်မြတ်ကြီးကြတော့ရှင်နေယဟန်ကြီးကြတော့လက်တွေ့အားထုတ်ပြီးဖြစ်စီမထုတ်ပြီးဖြစ်စီစာနဲ့ပင်နဲ့ဟောရင်အမှတ်တစ်ခုမှပါဗျာမရှိဘူးအမှန်ကတရားဟောတယ်တရားဟောတယ်ဆိုတာကယဟန်တန်ခါတွေကပို့ပြီးတော့ဟောပြရမှာရှင်နေကိုရှင်တွေကပို့ပြီးတော့ဟောပြရမှာအခုတော့ဘယ်နဲ့ဖြစ်နေတုံးဆိုတော့လူတွေကကိုယ်အလုပ်မလုပ်ဘဲနဲ့ဘုသူ့အလုပ်လုပ်ဘုန်းကြီးအလုပ်တွေလုပ်နေတာလူတွေကဘုန်းကြီးအလုပ်တွေလုပ်တော့ဘုန်းကြီးတွေကဗာပြန်လုပ်ကြအဲ့လိုကြီးတော့ပဲကောင်းမလဲပဲလူလုံးအဲ့လိုကြီးတော့ပဲကောင်းပါတော့။အိုသူတော်ကောင်းတို့ပြောလိုက်ချင်ပါသည်တပ္ပံဒုက္ကတိယောသဟ။တပ္ပံဒုက္ကတိယောသဟေအလုံးစုံသောဒုက္ကတိတွေကဆွန့်လွတ်နိုင်ပါသည်တကယ်တရားသိရင်တရားရှိရင်ဘလို့တရားသိတရားရှိလို့ဘယ်ဒုက္ကတိတွေကဆွန့်လွတ်နိုင်တာလဲဆိုရင်ဒီဒုက္ကတိဆိုတာကဘုံဘဝကိုလည်းပြောတယ်ဖြစ်နေတာကိုလည်းပြောတယ်အထာကရာဆရာကြီးကဖွင့်မိန်တော်မူခဲ့ပါသည်ယဟန္တာကိုထောက်နိဗ္ဗာန်ကိုထောက်ဆလို့ရှိရင်တလောကလုံးဝပါတဲ့ဒုက္ကတိနိဗ္ဗာန်ကိုထောက်ဆရင်32ဘုံကပါလေဒုက္ကတိတဲ့ဒုက္ကတိတဲ့တချို့ထင်နေတာကလူဘုံကိုထောက်ဆရင်တော့အပေလေးဘုံကပါလေဒုက္ကတိပေါ့နတ်ဘုံကိုထောက်ဆတော့လူဘုံကလည်းပါလေဒုက္ကတိတဲ့အထာကရာဆရာကြီးပြောတာဇမဘုံကိုထောက်ဆတော့နတ်ဘုံနေနဲ့လူဘုံဒီနဲ့အပင်လေးဘုံတွေကပါလေဒုက္ကတိဟုတ်လားဗြဟ္မာတောင်မှာသုတ္တဝါဒကိုထောက်ဆရင်ပြန်တဲ့ဘုံတွေကပါလေဒုက္ကတိတဲ့အဲ့ဒါကိုနားလည်သိခြင်းနဲ့အဲ့ဒါကိုနားလည်သိခြင်းနဲ့ဟောကျွန်တော်ဟောပုဂ္ဂလပညာကြတော့လေတပုရိသအတပုရိသခွဲတဲ့နေရာမှာသူတော်ကောင်းနဲ့သူတော်ကောင်းမဟုတ်တာနဲ့ခွဲတဲ့နေရာမှာယဟန်နာကသူတော်ကောင်းနဲ့ကျန်တာတွေကသူတော်ကောင်းမဟုတ်ဘူးလေဒီဘလောက်အံ့စရာကောင်းတော့ကဘုရားရှင်ကိုရမင်းကြီးညံတော့ယဟန္တာကိုထောက်ဆရင်ကြံတဲ့လူတွေကသူတော်ကောင်းမဟုတ်သေးအနာဂံယဟန္တာကိုထောက်ဆရင်ကြံတဲ့လူတွေကသူတော်ကောင်းမဟုတ်သေးပဂဒါကံအနာဂံယဟန္တာကိုထောက်ဆရင်သောတာပန်တွေကသူတော်ကောင်းမဟုတ်သေးသောတာပန်ပဂဒါကံအနာဂံယဟန္တာကိုထောက်ဆရင်ကြံတဲ့ပုထုဇဉ်တွေကသူတော်ကောင်းမဟုတ်သေးကလျာဏပုထုဇဉ်တွေနဲ့အရိယာတွေကိုထောက်ဆရင်ကြံတဲ့ပုထုဇဉ်တွေကသူတော်ကောင်းမဟုတ်ဘူးပြောစရာတွေဒီထဲမှာရှိပါတယ်စာရီပီရီတက်အောင်တဲ့ဒုက္ခတောင်ပေါင်းခံနေတဲ့ကိုရင်နေဥစဉ်နေဘလောက်ချင်းညို့ဖို့ကောင်းတယ်လဲဆိုတာသိစီချင်းလို့စာမတက်ပဲစာမတီပဲနဲ့ရန်မဟောလို့စာထဲမှာပါတဲ့အတိုင်းပြောအဲ့ဒီစာဒီဘုသူ့စကားဘုရားရှင်ကိုရောင်မြတ်ကြီးရဲ့စကားဟုတ်တယ်မလားအဲ့ဒါဘုသူ့ကိုတွေ့တယ်ဘုရားကိုတွေ့တချို့ကတရားခေါ်ရင်ကိုတွေ့မှဟောမယ်ကိုတွေ့မှဟောမယ်ဒီအတိုင်းတကယ်တမ်းကိုယ်တွေဟောမယ်ဆိုရင်ကိုယ်ကိုယ်တွေဟောတာရဲ့ဘုရားကိုယ်တွေဟောတာရဲ့ဘယ်ဟာကောင်းကိုယ်ကိုယ်တွေဟောတာရဲ့ယဟန္တာကြီးတွေကိုယ်တွေဟောတာရဲ့ဘယ်ဟာကောင်းတချို့ကကိုယ်တွေကိုယ်တွေနဲ့ပြောနေတာကိုယ်တွေဆိုရင်ပြောလိုက်ပါလားလူမသိအောင်ဒေါသဖြစ်တာတွေထည့်ဟောလိုက်ပေါ့ဦးဇင်းတို့မင်းကဂလိတရားစကံဂလိတရားဘွဲ့ဟောခဲ့တယ်ဗဇာပလင်းကိုနှိုက်စမ်းရတာလေလူစီဘူးဖောက်ထားတာလေစုပ်ရတာရဲ့ဘယ်ဟာပိုကောင်းမလဲလို့ဟောခဲ့တယ်ဘယ်ဟာကောင်းအေးဟုတ်တယ်အဲ့ဒါကိုယ်တွေခေါ်ရခေါ်ပါနာအဲ့ဒါကိုတွေးကိုလောဘဖြစ်ဖြစ်တယ်ခေါ်လိုက်စမ်းမကိုဒေါသဖြစ်ဖြစ်တယ်ခေါ်လိုက်စမ်းမကိုမောဟဖြစ်ဖြစ်တယ်ခေါ်လိုက်စမ်းမအခုဘုရားရှင်ကိုတော်မြတ်ကြီးကဘေးနားမှာရှိနေတဲ့တန်ဘုလားဘိက္ခုများတဲ့ယဟန်တော်တွေဖြစ်နေပုံကိုကြည့်ပြီးတော့ဒီဥဒန်းကိုထပြီးတော့ကျူးရင်နေအဲ့ဒီထင်တာပဲဘုရားရှင်ကိုတော်မြတ်ကြီးကဩတန်တော်တွေဖြစ်ပြီးတော့နေရာကထတော်မူပြီးတော့ဥဒန်းကျူးတာအရတိဒီနကာယေနမိစ္ဆာဒိဋ္ဌိဟဒေနသာဒီနမိတာဘိဟုဒီနဝတ္တံမာရတဂစ္ဆတိမိစ္ဆာဒိဋ္ဌိတိစ္ဆကလည်းခံနေရသည်ဒီနမိတာအစရှိတဲ့ကိလေသာတွေတွန်းမှုမှုကိုလည်းခံနေရသည်အဲ့လိုခံနေရတဲ့အတွက်ကြောင့်မာရတမာနဤဝတ္တံအလိုကိုဂစ္ဆတိလိုက်နေရလေ၏မနက်ခေါ်တဲ့နောက်လိုက်နေရတာပုထုရှင်တတ္တဝါလေးဘယ်သူခေါ်တဲ့နောက်လိုက်နေရတာမာနကြိုက်တဲ့စီကိုဆောင်နေပါလိမာနကကြိုက်တဲ့စီကိုခေါ်နေပါလိအိုသူတော်ကောင်းတို့မာနဆိုတာရှိသည်ကိလေသာမာနလည်းရှိသည်ဇေဝပုဒ္ဒမာနလည်းရှိသည်မရှိဘူးလားရှိလားမာန၅မျိုးမှ2မျိုးပဲပြောကြသို့မိမိတို့တတိကြည့်ကိလေသာမာနလည်း
ဒီဝံဗုဒ္ဓမာနရဲ့ဘလောက်တော့ကိုယ့်ကိုအလိုလိုက်ပြီးအကျိတ်ဆောင်မလဲဆိုဒီလူတွေအိမ်မှာခြင်းလုံးစကားနဲ့အိတ်တာလားခြင်းလုံးထောင်အိတ်တာလားခြင်းလုံးထောင်အိတ်တော့ဧည့်သည်လာရင်ဖြုတ်လာမဖြုတ်ဘူးလားကိုယ်ကအိမ်ရင်ထွက်အိတ်တာကိုနွေခါအိမ်ရင်ထွက်အိတ်တဲ့အခန်းထဲကလောင်လို့ဆိုတော့ခြင်းလုံးကြီးထောင်ထားပြီးမနေ့စောစောဧည့်သည်လာပြီးဆိုမဖြုတ်ဘူးလားဖြုတ်ဖြုတ်တယ်နော်ဖြုတ်တယ်ဆိုတော့ညံကတော့လေအိတ်ချိန်မှုတွေနဲ့ထောင်ထားတာခောက်တော့မဟုတ်ဘူးฉีดได้ไม่มีอำนาจก็เปลี่ยนผุบออกมาฉินตรงส่วนบลูฉีดอ่ะมาเข้าตึกฉีดอ่ะมาเกทันมาเข้าตึกไปฉีดท่าได้ป่ะတော့ถ้าไอ้เดลาไปไอ้เดลาไปท่าท่าสู้ไอ้เทมูดูเนี่ยท่าไปแล้วฉินตรงนี้ก็บาลงเลยฉีดฉีดแล้วซวยได้อสว่าไม่ซวยไปเนี่ยตะช้าอ่ะยีตั้วเสยတော့ไอ้นี่สาเนี่ยจั่วถั่วตัวโหไปบาตัวฉีดล่ะคุณดูไอ้เดลาแล้วลาไปฉินตรงนี้ก็เลยตันๆนี่ลงนี้ก็เลยค้าเปลี่ยนโวยอ่ะดิจู้บาลงเนี่ยแหละฉีดเนี่ยดิကျိုးအလုပ်ဖြစ်နေတယ်ကျိုးအလုပ်ဖြစ်နေတယ်ဆိုကြည်စမ်းကြိုက်ဖြီးလို့ရတာရဲ့မရတာရဲ့ဘယ်ဟာကြိုက်ဖြီးလို့ရတယ်ကြိုက်တယ်နော်ကြံကြံနဲ့ဗျက်ကနေဖြီးလိုက်တယ်ကိုတော်လို့ဖြီးတာပြီးသွားတာလားကြည်ပေတာကဖြီးပေးလိုက်လို့ပြီးသွားတာလားချက်ချင်းမဖြီးနဲ့နောင်တွေးကြည့်လိုက်စမ်းပါအခုချက်ချင်းမဖြီးနဲ့နော်ဟုတ်လားကိုကြိုက်တဲ့ရှင်လေးထမင်းလေးချက်ပါပြီးချင်းရင်းလေးချက်လိုက်ပြီးချူချင်းဆက်ငံခအဖန်အရပါတဲ့ကငားလေးနဲ့ချက်တော့ချင်းရင်းလေးကချင်းပြုံးတော့တရေတော်ကြလာချင်းပြုံးပြုံးလေးနဲ့အရသာလေးရှိကိုချက်တဲ့ဟင်းလေးလေးအရသာရှိတော့ကိုသဘောမကျဘူးလားကြလာအိုးသူတော်ကောင်းတို့လောကကြီးတစ်ခုလုံးကိုလက်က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 နဲ့ဖန်ဆင်းနေတဲ့အကျိုးဆက်တွေပြီးသမှုရိယသစ္စာကြောင့်ဗာသစ္စာဖြစ်ပြီးကိုချက်တဲ့ခြေရင်ကဗာသစ္စာဒုက္ခသစ္စာကိုဖြီးနေတဲ့ခြေနှောင်ကျိုးကဗာသစ္စာခြေနှောင်ကျိုးတွေပြီးသွားတာကလည်းဗာသစ္စာဘသူကအလိုလိုက်နေတာလဲသမှုတရားကြည်လေတာဟုတ်လားသိတာစဉ်းစားကြည့်နော်ကိုတော်တို့ဓာရီကအဆင်ပြေနေတာလားကြည်လေတာကလုတ်ပြေးနေလို့ပြေးနေတာလားလွယ်လွယ်မဖြေနဲ့ဘုန်းကြီးအချိန်မဖြေနဲ့เบลลุเบลลุลุอศีจีเรဆိုတာဘ누구ညီနေလို့လေလွယ်လွယ်လွယ်မဖြစ်နဲ့တော့သေချာစဉ်းစားတော့ဥစဉ်တော့နုံမွင်တရားကိုတဏှာကြီးနဲ့ဟိုဥစဉ်တော့အများကြိုက်ရောပြီးခေါ်လိုက်မှာပါသုံးမှန်တော့လည်းပဲခိုနေကခေါ်ခဲ့တဲ့ခွေနှစ်ခွေကိုနှစ်ချိုက်ကြတဲ့သဘောကြကြတယ်လို့ပြောလို့အဲ့ဒါဂဏိလည်းပဲကိုလည်းကြည်လေတာနိုးစော်လို့ခေါ်လိုက်အောင်မယ်အာရပါရဟိုသူတော်ကောင်းတို့သေချာညံနေအာယုံပြုတ်ကြည့်လိုက်စမ်းမှာတလောကလုံးကြည့်ပဘူးရုပ်လေးထုလို့ပုံပေါ်သွားရင်ဘသူကထူပေးတာမြင်သလားပကြီးလေးခွဲလိုက်လို့ပုံလေးပေါ်သွားတာဘသူကခွဲပေးတာလွတ်လွတ်မဖြစ်နဲ့နော်လွတ်လွတ်မဖြစ်နဲ့တရားကနှမျောတယ်ဗဇက်ပြောနားလည်ရမှာမဟုတ်ဘူးဉာဏ်နဲ့ကိုသိရမှာဟုတ်လားတဏ္ဍခါးလေးမိမ့်လိုက်တယ်ညီသွားတယ်ဘသူကညှိပေးတာဟုတ်တယ်လားမြခုံးမွေးလေးတူနေတယ်ဆက်ဆွဲလိုက်တယ်ဘသူကဆွဲခိုင်းတာမြင်လားကြည်လေတာကဟာတခုကရှည်သွားတယ်မြခုံးမွေးပြန်ဖြစ်တယ်ပြက်သွားတယ်ဘသူကဖြက်ခိုင်းတာကြည်လေတာကပဲဒေါသကမကြိုက်လို့ဖြစ်လေကြည်လေတာပဲလောဘကကြိုက်လို့ဆက်ဆွဲလေကြည်လေတာပဲဘာမှပေါ့လားမသိဘူးခုပြောတာနေကဒါမျိုးခေါ်ရင်ပြင်းလားအင်းငိုင်လားအိုနေကြရပြောပြီးပြီးငိုက်ချေလဲခွေတာအိမ့်လိုက်တိုက်ကြီးတွေဆောက်တာဘယ်သူကဆောက်ပေးတာဟောမကြည့်ကြည့်ဟောမဟောရတူတာအကုန်သိနေပြီအမလေးမချို့တချို့နဲ့ဘိုးချို့တော့အမလေးမချို့တချို့ပါဆိုပါချို့ပါတယ်လောက်နေလေမချို့တချို့ဆိုတာကနားနေလားဖုန်းကြီးရှိကြတော့ချို့တလို့လို့လေအဝိဇ္ဇာပစ္စယသင်္ခါကြရတာလားကြတော့မရတော့ဘူးအဲ့ဒါမချိုးတာပေါ့သိချင်တဲ့စဉ်းစားတော့တရားကိုသဘောပေါက်ရှိခြင်းနဲ့အကြောင်းအကြောင်းဆိုတာဒီကံကံဘယ်သူကဖန်တီးနေတာလဲကိလေသာကဖန်တီးတယ်ကိလေသာကံတွေကိုပြောလို့နေကြနေကုန်ဤပြုတ်နေကြနေကုန်ဤစဉ်းစားလို့နေကြနေကုန်ဤကိလေသာကကျိုးဆွဲခိုင်းကြနေကုန်ဤကိလေသာကခိုင်းတော့ဘာတွေပေါ်အကျိုးတရားဆိုတဲ့ဒုက္ခသစ္စာတွေပေါ်သည်ဟုတ်လား
တကယ်တရားရခြင်းနဲ့တကယ်တရားရခြင်းနဲ့ဆိုရင်လေတက္ကရာဒိဋ္ဌိအကျိုးတရားတွေဟာဒုက္ခသစ္စာပဲလို့မြင်မမြင်သေးသမျှကာလပတ်လုံးကိုလောက်တာကိုချိန်နဲ့နေကြနေကုန်၏ဟုတ်လားကိုလောက်တာကိုလောက်ချင်တာကိုပေးလို့အလိုလိုက်တာကကိလေသာကိလေသာကအလိုလိုက်ကိုလောက်လိုက်လို့အဆင်ပြေသွားလို့သဘောကျတော့ကိလေသာအကြိုက်ကိုတခါဆောင်လို့လိုက်သွားရနေကုန်၏ကိလေသာကပဲအလိုလိုက်ပြီးပြီးကြတော့ကိုလိုချင်တာကိုဆွဲတာလားသူလိုချင်တာဆွဲတာလားအလိုလိုက်တော့ကလေကိလေသာသူ့အကြိုက်ဆောင်မို့တဲ့မာရတကိလေသာမမင်းဤမာရတဒေဝဗုဒ္ဓမမင်းဤဝတ္တံအလိုတို့ဂစ္ဆတိပါသွားရပါပြီဤကျွန်တော်ကလုံးကိုညံနေချင်းအချိန်မရွေးအချိန်မရွေးကိလေသာတွေကကိုယ်အလိုလိုက်တယ်ဝကြီးဆွဲတဲ့လူများသိတာလေဒီအစိမ်းရောက်လေးတို့လိုက်လို့အစိမ်းလေးမြင်ရင်လို့အစိမ်းလေးတို့လိုက်လို့အစိမ်းလေးပေါ်သွားရင်မကြိုက်ဘူးလားကြိုက်လားအဲ့ဒီအစိမ်းလေးဘယ်သူကတို့ပေးသည်ဟုတ်ကြလားသိချာစဉ်းစားနော်ချင်းချက်တို့ကောင်းသွားတယ်ဆိုတာဒီဘယ်သူကချက်ပေးသည်မြင်လိုက်မြင်လိုက်ကိလေသာကြီးပဲပြောချင်တာကိလေသာဆိုတာကမိမိစိတ်ကိုပူပန်စေတတ်နှိပ်စက်တတ်လို့ကိလေသာဟုတ်လားမိမိစိတ်ကိုပူပန်စေတဲ့နှိစက်တဲ့လို့ကြည်လေသာဒါပေမဲ့သူကချက်ချင်းပူအောင်တချို့ကြည်လေသာကမလုပ်ဘူးဒိနမိတ်တာဘိဘူဒိနဝတ္တံမာရတဂစ္ဆတိဒိနမိတ်တာသိတယ်နော်ဒိနမိတ်တာဒိနမိတ်တာဆိုတာဘာလဲအိတ်ချင်တာအိတ်ချင်တဲ့အချိန်မှာပူလားအေးလားဟမ်အိတ်ချင်တဲ့အချိန်မှာပူလားအေးလားအဲ့ဒီဇေရီမေအိယာထဲမှာအိတ်လို့အိတ်ချင်းလို့အိယာထဲမှာအိတ်တာရဲ့ဘတ်စကားပေါ်အိတ်တာရဲ့ဘယ်ဟာကအရသာရှိအိတ်ချင်းလဲဟင်ဟုတ်တယ်ဘတ်စကားပေါ်မှာအိတ်တာရဲ့အရသာရှိတယ်ဒီချာစဉ်းစားတော့တချို့ကိလေသာတွေကိုတတဝါပုထုဇဉ်တွေကပူတယ်လို့မထင်တကယ်တမ်းကျတော့ကိလေသာတွေကပူအောင်နှိပ်စက်နေသည်ကိလေသာတွေကပူပန်စေတတ်အောင်လုပ်နေသည်နှိပ်စက်ယူနေကြနေကုန်၏အဲ့ဒီကိလေသာအဲ့ဒီကိလေသာကိုကိုကမပယ်နိုင်သမျှကာလပတ်လုံးကိုကိုသူတို့ကနှိပ်စက်ပြီးတော့ဒုက္ခသစ္စာတွေကိုဘာလို့ထင်နေသည်ဒုက္ခတွေလို့ထင်နေသည်ဒီနေ့တရားရခြင်းရှင်းရှင်းနဲ့ပြောလိုက်မယ်တရားမရခြင်းလည်းရခြင်းလားရခြင်းလောဘကောင်အောင်လုပ်လိုက်ဒါပြီဒေါသကောင်အောင်လုပ်လိုက်မောဟကောင်အောင်လုပ်လိုက်လောဘကအလိုလိုဖြစ်တာလားကောင်းတယ်ထင်လို့ဖြစ်တာလားစိတ်တယ်စိတ်တယ်ဆိုတဲ့လောဘဟာအလိုလိုဖြစ်တာမဟုတ်ကောင်းတယ်ထင်လို့ဖြစ်တာကောင်းတယ်ဘယ်သူကထင်မိစ္ဆာဒိဋ္ဌိကထင်ပါသည်ဟုတ်လားဘယ်သူကထင်လားမိစ္ဆာဒိဋ္ဌိကထင်တော့တဏ္ဍာကဘာလို့လိုက်လဲကြိုက်ရောကောင်းတော့ကြိုက်ကြိုက်လေလေကောင်းလေလေကောင်းလေလေကောင်းလေလေကြိုက်လေလေကောင်းတယ်ထင်လေလေကြိုက်လေလေကြိုက်လေလေကောင်းတယ်ထင်လေလေကောင်းတယ်ထင်လေလေအဲ့ဒါသံသရာလေတွေခေါ်တယ်ခုပြောတာခုပြောတာနားလည်လားမသိဟုတ်လားကြိုက်လေလေကောင်းတာလားကောင်းတယ်ထင်တာလားကြိုက်လေလေကောင်းတယ်ထင်လေလေကောင်းတယ်ထင်လေလေဘယ်သူကအရင်စစိတ်တန်ကစတာလားကောင်းတယ်ထင်တာကစတာလားကိုယ်လည်းတို့ဒီလိုချမ်းမြမ်းနေဆုံးရသဟင်းကားရေမုတ်ဟင်းကားရေဒီလိုအချိန်ပဲဟာတောက်ဖို့ကောင်းအဲ့ဒါဟုတ်တယ်စိတ်လေးလေးကောင်းနေတယ်လေပဲကျန်သာဟင်းကားရေရခိုင်မုတ်လီရေဘယ်ဟာကောင်းအေးဟုတ်တယ်ဟုတ်တယ်အဲ့ဒါလေးအာရခိဒေနကာယေနမိစ္ဆာဒိဋ္ဌိဟဒေနသာဒိနမိတ်တာဒိဘူဒေနဝတ္တံမာရတဂစ္ဆတိမိမိတို့မှာအတိညာမရှိသည်ရှိသောအိတ်ချင်းလိုက်ကြီး၍နေသည်ရှိသောကိလေသာတွေနှိပ်စက်၍စိတ်တွေလွတ်နေသည်ရှိသောတရားစကားမှတပံတရားအလုပ်တွေကိုပြောနေသည်ရှိသောမာနခေါ်ရလိုက်ရလေကုန်၏မာနကဘယ်ကိုခေါ်တယ်ပြီတဲ့စီမာနကဘယ်ကိုခေါ်တာလဲတရားမရဘူးမာနကလက်ငင်းချက်ချင်းခေါ်တာကတရားမရအောင်ခေါ်သည်နောက်တစ်ဆင့်ခေါ်တာကပြည့်တဲ့စီခေါ်သည်နောက်တစ်ဆင့်ခေါ်တာကသန္တရာလေအောင်ခေါ်သည်ဟုတ်လားဒီလူတွေကပြီမှကြောက်တာနာတရားမရမှကြောက်တာလားကြီးလိုက်ခြင်းနဲ့အာရပါရအမလီ
ဒါနဲ့အခုတရားရမယ်ချက်ချင်းရမယ်ခက်ချင်းပြေးနိုင်လားအေးဘောတရားမရမှကြောက်တာလားပြေးမှကြောက်တာလားပြေးမှကြောက်တဲ့တတဝါတွေကိုမာနကပြေးပြီးနဲ့မချောက်ဘယ်ကနေအရင်စခေါ်သည်တရားမရတာကနေစခေါ်သည်ဟုတ်လားဒီနေ့ဗနေရဲ့နေ့ရက်နေ့တော့အင်္ဂလိပ်လိုဟိုအကယ်ဒမီရှူပေးတာတယ်လေဟုတ်တယ်ပြန်ဘယ်လိုရသွားသိပြီရည်တဲ့သူတွေအဲ့ဒါမာနခေါ်သွားပြီရည်တဲ့သူတွေမာနခေါ်သွားပြီဟုတ်လားပြောချင်ပါလေတရားနာတဲ့ပြိတ္တတွေဥစဉ်လို့ဤကမောကခေါ်တတ်လို့လားတရားကိုသိသိချာချာနားလည်ရှိခင်ဥပါဒံတရားဆိုတာမရှိဘူးလားရှိတာအစွဲအစွဲကာမှုပါဒနာဒိဋ္ဌုပါဒနာသီလဘတုပါဒနာအတ္တဝါဒုပါဒနာဘယ်နှမျိုးအဲ့ဒီလေးမျိုးအစွဲလွတ်လွတ်ရှိရင်နိဗ္ဗာန်ရောက်ပါသည်အဲ့ဒီအစွဲလေးမျိုးလွတ်ဖို့အတွက်အဲ့ဒီအစွဲလေးမျိုးရဲ့ပဓာဏကဘယ်သူနဲ့ဘယ်သူလဲဆိုရင်တဏှာနဲ့ဒိဋ္ဌိနဲ့ဘယ်သူနဲ့ဘယ်သူနဲ့လဲတဏှာနဲ့တဏှာနဲ့ဒိဋ္ဌိနဲ့ကိုနားလည်အောင်ခွဲပြောမယ်ဒီဒီနာတွေကိုပြန်ပြီးတော့ပွဲနေတာကဒိဋ္ဌိပြီးပြီးသားတွေကိုပြန်ပြီးတော့ဆွဲတာမလုပ်နဲ့မပြီးမသားမလုပ်နဲ့ဆွဲနေတာကစံလုံးဝဆွဲနောက်ထိုးမြင်ဆွဲပြီးပြီးသားတွေကိုဆွဲနေတာကဒိဋ္ဌိဟုတ်လားအခုတရားနာနေတဲ့သူတွေဘာပြောပြောငယ်တုန်းကငယ်တုန်းကလေကိုယ်သဘောကျလို့တိတ်နေတဲ့ဓာတ်ပုံလေးမရှိဘူးလားရှိတာဘာဓာတ်ပုံဘသူနဲ့တိတ်နာဒိဋ္ဌိဒိဋ္ဌိနဲ့သိနာမိစ္ဆာဒိဋ္ဌိနဲ့သဘောပေါက်လားဟိုငယ်တုန်းကလှုပ်ရှားတဲ့ဟိုဗျက်ကလေးရောရှိလားရှိတယ်မလားဗျက်ကလေးလေမင်္ဂလာဦးကဆွေကျိုးလေးဆိုတော်ယုံတန်ုံနဲ့ရောင်းမလားဘသူကမရောင်းဒိဋ္ဌိကမရောင်းတာပြီးပြီးသားတွေကိုဆွဲဆွဲနေတာကဒိဋ္ဌိမရောက်သေးတဲ့ဟာတွေကိုသဘောကျပြီးတော့ဆွဲဆွဲယူတာကတဏှာအရေးကြီးတယ်နော်ဒါအရေးကြီးတယ်နော်တရားအထုတ်တဲ့သူတွေနော်ပြီးပြီးသားတွေကိုပြန်ပြန်ပေါ်ပြီးတော့စွဲနေတာကဘာလဲဒိဋ္ဌိမရောက်သေးတဲ့ဟာတွေကိုလန့်လန့်ကြိုက်လို့စွဲနေတာကတရားအထုတ်ရင်တဏ္ဍဒိဋ္ဌိလွတ်အောင်အထုတ်တကယ်အထုတ်ပြန်တော့ချိတဏ္ဍဒိဋ္ဌိလွတ်အောင်အထုတ်တာလားသူတို့နဲ့စွဲနေစွဲနေတာလားစွဲနေစွဲနေတာပဲခဏခဏပြောပါတယ်ဦးဇင်းတို့ပေါ့စီဒီကျောင်းတိုင်းမှာကျေးဇူးတော်ရှင်တပတ်တူတော်ဆရာတော်ဘုရားကြီးနဲ့တရားဟောကြဆရာတော်ဘုရားကြီးကဦးဇင်းတို့ကိုတစ်ချက်တည်းနဲ့ဟောခိုင်းနောက်အားတဲ့အချိန်မှာဆရာတော်ကြီးကတက်ပြီးတော့တရားတိုက်တွန်းခိုင်းဆရာတော်ကြီးနဲ့တွေ့ပြီးတရားဟောဆရာတော်ကြီးကယောဂီတွေတရားဖြစ်ဆရာတော်လေးအေးစီစီပဲဆရာတော်ကြီးကတရားဖြစ်ချိန်ကျတော့ကျွန်တော်ထိုင်ပုံမှာထိုင်နေယောဂီတွေလာလိုက်တာဟိုလူကလာတစ်မျိုးပြောဒီလူကလာတစ်မျိုးပြောဆရာတော်ကြီးကလာအင်းနဲ့ပြီးတာဘသူပါပြောပြအင်းအင်းနဲ့ပြီးတာအဲ့ဒီကမကြီးတယောက်ကအမလေးဟိုလက်ဒီလက်နဲ့တဏီကုံလုံးထိုင်လိုက်တာလေဟိုအချိန်နဲ့လက်ဒီအချိန်နဲ့လက်မုန်းလို့ဝေချင်လို့ကိုလက်နေတာအမေတစ်ချိန်ကျတော့တော်တော်ထိုင်နိုင်တာဘုရင်တော်လည်းအသာတော်သွားချောင်းတာပေါ့ဆရာတော်ကြီးကဘယ်ယောဂီလူကိုဘယ်သူပြောသလဲပေါ့ကိုလိုက်ကြည့်တာသူတို့တရားထိုင်လုံးနဲ့သွားကြည့်တယ်ဆရာတော်ကြီးတရားစိတ်နဲ့ကိုအသာချောင်းကြည့်အမေအဲ့ဒီကမကြီးကလေပြုံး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 နဲ့ရှေ့တိုးလာတာသူ့ချက်ကြတော့အဲ့ဒီနေ့ကတစ်ချိန်ကသူကငြိမ်းနေတာပဲတနာလို့တော့အဲ့နဲ့ဆရာတော်ကြီးကပြောတယ်ဒီအဖွားကြီးပြုံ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 းနဲ့ဘာပြောမလို့ဒီနေ့တကြီးတော့တရားထိုင်လို့ကောင်းတယ်ဗျာတရားပါတယ်လေထိုင်လို့ကောင်းတယ်လေတရားအထုတ်လို့ကောင်းတယ်မပြောဘူးထိုင်လို့ကောင်းတယ်ဒါနဲ့ဆရာတော်ကြီးကပြောတော့ကဲပြောစမ်းနဲ့ဘလို့ထိုင်လို့ကောင်းတယ်အရှင်ဗျာတဲ့တကြီးတော့တရားထိုင်မှငြိမ်းနေတာပဲလေအဲ့ဒီငြိမ်းတဲ့အချိန်မှာဘယ်လောက်ထိတကြီးတော့တရားသိတယ်ဆိုတကြီးတော့ရှေ့မှာလူတယောက်ရောက်လာတာသိတယ်ညလုံးဖွင့်ကြည့်လားဆိုမကြည့်ဘူးဗျာလေရှေ့မှာဘလို့လူတယောက်ရောက်လာတာမသိဘူးလားသိတာတိတယ်အဟောင်းကြီးကအဲ့ဒါနဲ့ဆရာတော်ကြီးကမီးတယ်ဇလုံးခွင့်ကြီးကမကြည့်ဘူးဗျာတဲ့မကြည့်ဘဲနဲ့ဘလို့တိတယ်ဗျာတဲ့စိတ်ကနေကိုတိတယ်တဲ့ကိုရှင်းမှလူပြောက်လာထိုင်တာလေဘသူလာထိုင်တာလဲပြောတယ်အဖိုးကြီးတရားပဲဘသူလာထိုင်တာလဲအဲ့တော့ဆရာတော်ကတရားဗာဖြေပေးလိုက်တော့ဆိုတော့အဖွားကြီးမို့လို့အဖိုးကြီးလာတာတဲ့အဖွားလေးတွေဆိုရင်ဩအေးပြီးတာတဲ့အဲ့ဒါတချို့တရားထိုင်ရင်ထိုင်ရင်းနဲ့အဲ့ဒါအဖိုးလေးတွေကိုမျောနေဆွဲနေကြတာတွေတပုံကြီး
ဟုတ်လားအခုကြည့်တော့အဖွားကြီးဘာဆွဲနေတာလဲဟုတ်လားအိုးသူတော်ကောင်းတို့တရားအထုတ်တဲ့အချိန်မှာပဲဖြစ်ဖြစ်တရားအမထုတ်ဖဲနဲ့သွားရင်လာရင်နဲ့ပဲဖြစ်ဖြစ်လောကကြီးမှာပြီးပြီးသားတွေဆွဲနေတာကဒိဋ္ဌိမိစ္ဆာဒိဋ္ဌိနောင်ရောက်မဲ့ကြုံမဲ့ဟာတွေကိုမျော်ပြီးကြိုက်ပြီးတော့ဆွဲခေါ်နေတာကဘာလဲတဏ္ဍာအဲ့ဒီတဏ္ဍာနဲ့အဲ့ဒီဒိဋ္ဌိကဒါလို့ကျွန်မပြီးမှန်းပြီးလားဗာပြီးမှန်းတော့မသိဘူးတရားတစ်ထိုင်အချိန်ပြည့်သွားတာပဲအာရခိတိနာကာယိနာမိစ္ဆာဒိဋ္ဌိဟတိနာသာမိစ္ဆာဒိဋ္ဌိပွားမှုနှိမ့်ဆက်ခံနေရတဲ့စိတ်အဲ့ဒီစိတ်ကိုဘာလို့ခေါ်တယ်လဲဆိုရင်အရခိတေနကာယေနတရားနာနေတဲ့သူတော်ကောင်းတွေဒါအရေးကြီးပါလေ။ပါဠိတော်မှာကတော့ဥစဉ်တော့အရခိတေနကာယေနလို့ရှိပါတယ်။ဥဒ္ဒံပါဠိတော်မှာအရခိတေနကာယေနလို့ရှိပါတယ်။ဒါပေမဲ့နိတိပါဠိတော်ကြတော့အရခိတေနစိတ်တေနလို့ရှိပါတယ်။အရခိတေနမဆောက်ရှောက်ထားတော့စိတ်တေနစိတ်ချင်းစိတ်ကိုမဆောင်လျှောက်တာမိစ္ဆာဒိဋ္ဌိနှိမ့်ဆက်နေတယ်ဆိုရင်စိတ်ကိုမဆောင်လျှောက်တာဟူတန်းပါဠိတော်ကနေ့ဟောတဲ့တရားပါဠိတော်မှာကြတော့ဘုရားရှင်ကိုယ်တော်မြတ်ကြီးနှုတ်တော်ကမိန့်နာကအရခိတေနကာယေနစိတ်တေနလားကာယေနလားအရခိတေနစိတ်တေနစိတ်ကိုမဆောင်လျှောက်ဘူးဆိုရင်ဒါမြင်အရခိတေနကာယေနဘာကိုမဆောင်လျှောက်တာစိတ်မဆောင်လျှောက်တာလားကိုယ်မဆောင်လျှောက်တာလားကိုယ်မဆောင်လျှောက်တာကိုယ်ဆိုတဲ့ကခြေပြန်းကနေဆံပြန်းတိုင်အောင်ဒီကိုယ်ကောင်ကြီးရဲ့ခေါင်းခါခြေလက်ကိုမဆိုးလို့ဘုရားရှင်ကိုတော်မြတ်ကြီးဆိုလိုတာကမြင်တဲ့အခိုက်မှာမြင်သိစိတ်ကိုမဆောင်လျှောက်နိုင်တာစိတ်ပဲကြားတဲ့အခါမှာကြားသိစိတ်ကိုမဆောင်လျှောက်နိုင်တာကြားသိစိတ်နောက်ကနေပြီးတော့မြင်သိစိတ်နောက်ကနေပြီးတော့အကုသိုလ်တွေဝင်မလာအောင်တတိဉာဏ်နဲ့မဆောင်လျှောက်နိုင်တာကိုခေါ်သည်တရောင်ပေါ်ဒုပုံနဲ့စာသိနေကြတဲ့ရှင်နေယဟန်လေးဆရာတော်တန်ဃာတော်ဒီပို့ချနေတဲ့ဆရာတော်တန်ဃာတော်စာတက်ပိတပုဂ္ဂိုလ်တွေဟာအဲ့ဒါလိုသကလုံးတစ်လုံးအတိပဲကောက်မလွဲအောင်တင်ညာရမည်စိတ်တေနကာယေနကာယောကာယလို့တွေးလိုက်တာနဲ့ကိုယ်ကောင်ကြီးကိုမဆောင်လျှောက်ရင်ဆိုပြီးတော့ကိုယ်ကောင်ကြီးကိုဆောက်လျှောက်ငြိမ်ပြီးတော့အာထုတ်တာကိုတရားဖြင့်သွားကြလိမ့်မည်အဲ့ဒါငြိမ်အာထုတ်တာနဲ့လာလာမှမဆိုင်သံဃာဆရာကြီးကမိန့်မှန်သည်စိတ်တေနကာယေနတချို့အပရိတချို့ဆရာတို့ကလည်းပင်အဲ့ဒီနေရာမှာအရခိဒေနစိတ်ဒေနတို့စိတ်ဒဗရာနဲ့တိုက်ရိုက်ဖွင့်ဆိုကြနေကုန်၏တချို့ပုဂ္ဂိုလ်တွေကကာယေနလို့ဆိုသည်ကာယေနဆိုရင်ကိုယ်ကောင်ကြီးမဟုတ်သက္ခုဝိညာဉ်စိတ်ဖြစ်တဲ့အခါမှာနောက်ကလိုက်လာတဲ့သောစိတ်ဒီရဲ့အပေါင်းအစုကိုကာယမြင်သိစိတ်ဖြစ်တဲ့အခါမှာနောက်စိတ်အပေါင်းအစုကိုကာယအဲ့ဒါလိုမျိုးစိတ်၆ပါးကိုခေါ်ပါသည်ဒါကြောင့်မို့ကာယတရားတွေ့တိုင်းကိုကောင်ကြီးကိုယူလို့မရကိုရင်နေဥသိနေဆရာတော်တန်ခါတော်တွေအဲ့ဒီအတွက်ဆောင်းလျှောက်ပြီးကြဲအလုံးချုပ်ကြည့်ငါတို့မှာတကိုးကြည့်တဲ့ဘုရားရှိတယ်ဘုရားကမန်ကန်နဲ့တရားပေးတယ်တရားမပြောက်အောင်တန်ဃာတော်တွေကစောင့်ရှောက်တယ်ငါတို့မှာတကိုးကြည့်တယ်ဘုရားရှိတယ်ဘုရားကမန်ကန်နဲ့တရားပေးတယ်တရားမပြောက်အောင်တန်ဃာတော်တွေကစောင့်ရှောက်တယ်အဲ့ဒါဦးဇင်းတို့ကလေးတရားစခန်းပွဲမှာကလေးတွေကိုသင်ပေးတာငါတို့မှတကိုးကြည့်တဲ့ဘုရားရှိတယ်သားရီသမီးတွေကိုမတ်တက်ရက်တဲ့အခါမှာလက်ယုံလက်မောင်းတန်းပြီးတော့ဆူခိုင်းပါသည်ထိုင်းနေတဲ့အခါမှာလက်အုပ်ချီပြီးတော့ဆူခိုင်းပါသည်ငါတို့မှတကိုးကြည့်တဲ့ဘုရားရှိတယ်မရှိဘူးလားရှိမှာဦးဇင်းတို့ဘုရားကတမ်းမင်းညောင်ညဘုရားမဟုတ်ဘူးလူလူကိုလိုဟာမျိုးမဟုတ်ဘူးအပြောနဲ့ပြီးတဲ့ဘုရားမဟုတ်ဘူးတကိုးဘလောက်ကြီးတယ်လဲဆိုစိတ်ဓာတ်ဖန်ဆင်းလို့ရတယ်ကဗာမြေကြီးလည်းဖန်ဆင်းလို့ရတယ်နေရီလာတွေလည်းဖန်ဆင်းလို့ရသည်ဒါပေမဲ့ဖန်ဆင်းသလားဆိုရင်ဖန်ဆင်းသမျှဒီဟာအစ်စ်မဟုတ်ဟုတ်လားဖျက်ဖန်ဆင်းသမျှဒီဟာအစ်စ်မဟုတ်ဖန်ဆင်းသမျှဒီဟာအမှန်မဟုတ်ဖန်ဆင်းသမျှဒီဟာအတုဒီမှန်သမျှအကောင်းမဟုတ်
ဟုတ်လားအဲ့ဒါကြောင့်မို့ဘုရားရှင်ကိုတော်မြတ်ကြီးကဖန်ဆင်းနိုင်ရဲ့သားနဲ့မဖန်ဆင်းလားဘာဖြစ်လို့တော့ဆိုရင်မှန်ကန်တဲ့တရားကိုပဲပြီးခြင်းလို့မှန်ကန်တဲ့တရားပြီးမှအမှန်အတိုင်းအကောင်းအတိုင်းအဟုတ်အတိုင်းပြီးဖို့ငါတို့မှတကောကြီးတဲ့ဘုရားရှိတယ်သားတွေသမီးတွေလက်ယုံလက်မောင်းတန်းပြီးတော့ဥဒန်းကျူးကြတာအဲ့ဒါဘုရားဂုံတော်ပဲငါတို့မှတကောကြီးတဲ့ဘုရားရှိတယ်ဆရာကမှန်ကန်တဲ့တရားပြီးတယ်အဲ့ဒါတရားကုန်တော်ပဲအမှန်ကကလေးတွေလိုလေယုံလက်မောင်းမတန်းပြင်းနေပဲဆရာရှိကိုယ်တော်မြတ်ကြီးရှေ့မောက်တော်၎င်းဒါမှမဟုတ်မိမိတို့အားတဲ့အချိန်မှတော်၎င်းဒါလေးရွတ်ဆိုနေရင်ကိုဗုဒ္ဓနုဒ္ဓတိဖြစ်တယ်ဓမ္မနုဒ္ဓတိဖြစ်တယ်သံဃာနုဒ္ဓတိဖြစ်တယ်ငါတို့မှတကောကြီးတဲ့ဘုရားရှိတယ်ဆရာကမှန်ကန်တဲ့တရားပြီးတယ်တရားမပြောက်အောင်ဟုတ်တယ်လားတရားမပြောက်အောင်သူရတတိမဟုတ်ဘူးလားသူနာမည်ကိုကသူရတယ်သူပဲရတာလေဘူးမမရဘူးဟုတ်လားပြီးတယ်နော်သူရတတိသူရမှတတိတာလေသူမရရင်မတတိဘူးလေဟုတ်လားအမလီကြီးကဘလို့အံပြာကောင်းတော့ပြောလိုက်မှအိမ်ကအင်းတုံလေးနဲ့ဟာတော့စိတ်တည်းရောက်နေကြသေးတယ်သူရတတိရဲ့အဓိပ္ပာယ်သိမလားသူရမှပါလေသူမရရင်အေးအဲ့ဒါသူရတတိလေဩသူတော်ကောင်းတို့တန်ခမ်းတော်တွေကတရားမပြောက်အောင်စောင့်ရှောက်ပါသည်ကိုကိုယ်တိုင်နဲ့တရားဓမ္မတွေကိုကျင့်ကြံကြိုးကုပ်အားထုတ်သည်ကိုယ်နဲ့နီးစပ်တဲ့တရားဓမ္မတွေကိုလည်းကျင့်ကြံကြိုးကုပ်အားထုတ်တတ်အောင်ပြောပြသည်သူရတတိမဟုတ်ငါရသူရအကုန်ရရင်တတိပါသည်ဟုတ်လားတန်ခမ်းတော်တွေကတရားဓမ္မတွေတရားရရင်မတတိဘူးလားတတိလားမကျေနပ်ဘူးလားကျေနပ်လားကျေနပ်တယ်အဲ့ဒါလိုမျိုးတရားမပြောက်အောင်စောင့်ရှောက်နေတာကတန်ခါတော်တွေဆိုတာကိုသိလိုက်စမ်းမှတန်ခါတော်တွေမရှိရင်မရှိရင်ဆိုတာကယဉ်ကျေးသေးတယ်ပျောက်ရင်တရားပြောက်မှာတန်ခါတော်မရှိရင်တရားမရှိနိုင်တော့တန်ခါတော်ပျောက်ရင်တန်ခါတော်ကဘယ်လိုနဲ့ပျောက်နိုင်တယ်လို့မေးရင်ဒီပေါ်ကပျောက်နိုင်တဲ့နည်းတွေကတော့အများကြီးပေါ့ဆွမ်းသင်္ကန်းကြောင့်ရှိပစ္စည်းလေးညာမထောက်ပံ့နိုင်ရင်တန်ဃာတော်တွေဘာဖြစ်မှာလဲကြောက်မှာပဲကြောက်မှာပဲဆွမ်းကိုယ်တိုင်လေလို့လို့မရဘူးလေသင်္ကန်းကွာကိုကိုင်းလုပ်ပြီးတော့ဝါရှာလို့မရဘူးလေဆွမ်းသင်္ကန်းကြောင့်ရှိပစ္စည်းလေးကဒကာဒကမတွေလူတန်းနဲ့ပေါ်မှာပဲမိမိတို့ကမိဝဲသုံးဆောင်ပြီးတော့တရားတွေကိုမပြတ်အောင်မလုပ်ရတာလေဆောက်ရှောက်ရတာဒီနေ့ဆွမ်းလောင်းနေဆွမ်းလောင်းနေတန်ဃာတော်တွေဆွမ်းလောင်းနေဆိုတာဒီတန်ခါကိုမပြောက်အောင်မဟုတ်လားဟုတ်လားတရားနာတဲ့သူတွေဆွမ်းလုံးနေဆိုတာဘာမပြောက်အောင်ဆွမ်းသင်္ကန်းကြောင့်စီပစ္စည်းလေးပါထောက်ပံ့နေဆိုတာဘာမပြောက်အောင်တန်ခါမပြောက်ရင်တရားမပြောက်ပါတရားမပြောက်ရင်ဘုရားလည်းမပြောက်ပါကိုအတိဆုံးကိုကတန်ခါမပြောက်အောင်လုပ်နေတာကိုအတိဆုံးဆွမ်းသင်္ကန်းကြောင့်စီပစ္စည်းလေးပါတွေနဲ့ထောက်ပံ့ပြီးကြွွန်တရောင်းမှပဲလူလူလောင်းလောင်းကြက်နှစ်ချက်30 20ပဲလူလူလောင်းလောင်းကိုလှုပ်တဲ့အလုပ်ဒီတန်ခါမပြောက်အောင်တန်ခါမပြောက်ရင်တရားမပြောက်ပါတရားမပြောက်ရင်ဘုရားမပြောက်ပါဗုဒ္ဓမြတ်စွာဗုဒ္ဓဓမ္မတန်ခါဘုရားတရားတန်ခါယရဏမြတ်သုံးပါမပြောက်မပြစ်အောင်ဆောင်ရွက်နေရတာဒီဘလောက်ကောင်းတယ်လို့မေးကိုကိုကိုအတိဆုံးဟုတ်လားဩသူတော်ကောင်းတို့တန်ခါတော်ဒီမပြောက်တရားမပြောက်ဘုရားမပြောက်မှဖျားမပြောက်မှမိစ္ဆာဒိဋ္ဌိဆိုတာပြောက်ပြီမိစ္ဆာဒိဋ္ဌိဆိုတာမိစ္ဆာဒိဋ္ဌိကိုအခုပြောခဲ့ပါပြီဒိဋ္ဌိဆိုတာပြီးပြီးသားတွေပြန်ဖို့ပြီးစွဲနေတာဓမ္မမိတ်ဆွေများရှင်ဓမ္မကတိကအကျောဆရာတော်များရဲ့တရားတော်များဖြင့်ဗုဒ္ဓပူဇာဓမ္မပူဇာသံဃပူဇာတင်းများနဲ့မိဘဆရာဘတော်တင်းများကိုနားဆင်ကြည်လူလို့ကြပါရဲ့မိလာစိတ်ကြည်တော်လည်းဟာကက်ဆက်ခွေးစီဒီတပြားများနဲ့ဒီစီဒီတပြားများကိုဝယ်ယူရရှိနိုင်ပါပြီရှင်ဒီနေ့ပြီးစရင်ညွှတ်ပြကြအတန်ကုန်တဲ့အေးထားတဲ့မင်္ဂလာစိတ်အတန်ကုန်လုပ်ငန်းနဲ့ရောင်းဆိုင်ဒီနေရာအမှတ်143 23လမ်းရန်ကုန်မြို့
ဖုန်း 0953 2399